စားတဲ့ပုံပေါ်တွေမိမိစားပြီးသားအမိုက်တွေကိုအမိုက်မုံးနဲ့ဟိုထည့်မယ်ကားပေါ်ဒီမှာတက်စားလို့เจ้าอ่ะจีนเนี่ยด้วยดีลูกดิอกုံลงတော့ဥစဉ်နေရာမစီစဉ်ပေးနိုင်ပါဘူးဒါပေမဲ့ထမင်းကိုတော့ဥစဉ်စားရရင်စားရမယ်ဆိုတော့အတွေးတစ်ခုဝင်လာပါတယ်အဲ့ဒါကြောင့်မဖြစ်မနေဒီဟာအစိပ်ပိုင်းတစ်ခုအနေနဲ့အကောင့်ထဲပေါ်တာဖြစ်ပါတယ်ဥစဉ်တော့လူဒန်းစားအများကြီးလာပါတယ်ဟိုဒီနားကဒလရန်ကုန်စောင့်နေတဲ့သရားစောင့်နေတဲ့စောက်လို့ရေးအဖွဲတွေပါပါတယ်နောက်ပြီးတော့ဂျပန်ဆေးရုံကတူနာပြူဆီယာမာလေးတွေလာယူပါတယ်ရန်ကုန်ဆေးရုံကြီးကတော့အကုံလုံးလာယူပါတယ်အဲနောက်ပြီးတော့ဘူးကောက်ပလုံကောက်တဲ့ဒကာဒကာမတွေလာယူပါတယ်နောက်ကလေးတွေလည်းအဲ့လိုဒုက္ခတွေရောက်ကြတာပေါ့ခင်ဗျာစောင်းဖို့တောက်ဖို့တွေမရှိကြဒုက္ခတွေရောက်ကြအခုအဲ့လိုဆေးရုံတွေလာတက်တက်လူတွေကများတာပေါ့နော်စားဖို့တောက်ဖို့လေးအဲ့လိုပေါ့တချို့ကြတော့လည်းဆင်းရဲသားတွေအဲ့လိုအလုတ်ကလှုပ်ချင်တဲ့ချိန်မလှုပ်ရတော့စားဖို့တောက်ဖို့တွေမလွယ်တော့လာပြီးတော့တန်းစီကြပေါ့တိုင်းအိမ်မှာမစားပြစ်ဘူးဆိုတာချဲ့ရင်မီးရလည်းမလာဘူးဗျာနော်ချဲ့ရင်မီးရမလာဘူးဆန်သွားဝင်ရှားတယ်နောက်တော့ကျွန်တော်တို့ပင်စင်အနေနဲ့ဆိုလို့ရှိရင်ဝယ်မယ်ချမ်းမယ်ဆိုရင်ပင်စင်တာတယောက်အနေနဲ့ဒီဟိုဝင်ဝင်နဲ့ balancing မဖြစ်ဘူးပေါ့မဖြစ်ဘူးဆိုတော့တစ်ဖက်တစ်လမ်းကလည်းကာမိအောင်ကုလိုလည်းရဒီမှာ line ကျွန်တော်တို့ဝယ်လဲဝယ်လာတယ်မပြောကြည့်လို့ဘာလို့ပြန်ပြူတယ်လေပတ်စံမတုံးနိုင်တော့ပေါ့ပုံစံလုံးနေကြီးလာတဲ့ခါကျတော့ပတ်စံမတုံးနိုင်တော့ပေါ့တချို့ကြလည်းအင်းအောင်စုတဲ့ဟိုအင်းအောင်စုတဲ့ဦးလဲရှာတဲ့လူကြလည်းမပြေလဲတော့မတုံးနိုင်ဘူး